Manchester United ကြောင့်ကမ္ဘာပလမျောလင်းချက်တွေပြန်လည်ရှင်သန်လာခဲ့ရတဲ့ Ericsson ပေးသမားလုံးမင်လာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Manchester United ကွင်းလည်လို Christian Eriksen ဟာဒိမတ်အသင်းရဲ့ကမ္ဘာပလအပိသက်22ယောက်လူစင်းထဲမှာပြန်လည်ရွေးချယ်ခြင်းခံခဲ့ရပါတယ် Eriksen ဟာ2020 Euro ပြိုင်ပွဲဖြင့်ကစားခဲ့တဲ့ဖင်လန်နဲ့ပွဲစဉ်မှာပွဲချိန်အတွင်းနှလုံးဖောက်ပြီးလဲကျသွားခဲ့တဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်Eriksen ဟာအဲ့ဒီပွဲရဲ့ပထမပိုင်း42မိနစ်လောက်မှာလဲကျသွားခဲ့တာကြောင့်ကွင်းတွင်မှာရှိတဲ့ဆေးအဖွဲကချက်ချင်းရေးပေါ်ကုသမှုတွေလုပ်ပေးခဲ့ရပါတယ်။ဆေးအဖွဲရဲ့အချိန်မီကုသနိုင်ပေးမှုကြောင့် Eriksen ဟာကွင်းထဲကနေတည်သွားတဲ့အချိန်မှာသတိပြန်ရနိုင်ခဲ့ပါတယ်။အဲ့နောက်ခွဲစိတ်ကုသမှုတွေပြုလုပ်ခဲ့ရပြီးနှလုံးမှာလည်းဆက်တက်ထားရသလိုကာလအတန်ကြာလည်းအနားယူခဲ့ရပါတယ်။ဒီလိုအသက်ဘေးကနေလွတ်မြောက်ပြီးတနှစ်နဲ့9လအကြာမှာတော့ Eriksen တယောက်နိုင်ငံလေရွေးစဉ်အသင်းနဲ့အတူကမ္ဘာဖလားဆင်နွှဲခွင့်ရရှိတော့မှလည်းဖြစ်ပါတယ်။ Eriksen ဒိမတ်ကမ္ဘာဖလားရဲ့လူစင်းထဲမှာပါဝင်ခွင့်ရရှိခဲ့တဲ့အဓိကအကြောင်းရင်းတစ်ခုကတော့မိခင်ကလပ် Manchester United နဲ့လည်းအများကြီးသက်ဆိုင်နေပါတယ်။ဖင်လန်နဲ့ပွဲစဉ်မှာနှလုံးဖောက်လဲကျသွားခဲ့ပြီးတဲ့နောက်စေကူတာမှုခံယူနေတဲ့ Eriksen ကိုအဲ့ဒီအချိန်တုန်းကမိခင်ကလပ်ဖြစ်တဲ့ Inter Milan က2ဦးသဘောတူစာချုပ်ဖျက်သိမ်းခဲ့ပါတယ်။ Eriksen ပြန်လည်တက်လာတဲ့အချိန်မှာဆရာဝန်တွေကဘောလုံးကစားခြင်းကနေအနားယူဖို့ကြံပေးခဲ့ပေမဲ့ဒိမတ်ကွင်းလေလူကြီးကတော့ကမ္ဘာဖလားဆင်နွှဲဖို့ဆန္ဒတွေပြင်ပြနေခဲ့ပါတယ်။ဒါကြောင့်အေဂျင့်အသင်းမှာလေ့ကျင့်ရေးသွားဆင်ခဲ့ပါတယ်။အေဂျင့်မှာလေ့ကျင့်ခန်းဆင်းနေတဲ့ Eriksen ကို2020ဆောင်းရာသီအပြောင်းရွှေ့ကာလမှာ Brentford က6လအငှားစာချုပ်နဲ့ခေါ်ယူခဲ့ပါတယ်။ Brentford နဲ့တူပြသခဲ့တဲ့ခြေစွမ်းတွေကြောင့်2022ခုနှစ် match လအတွင်းကစားမယ် Nation League ပြိုင်ပွဲအတွက်ဒိမတ်လေရွေးစဉ်အသင်းမှာပြန်လည်ရွေးချယ်ခြင်းခံရပါတယ်။ဒါပေမဲ့ Brentford ဟာရာသီကုန်မှာ Eriksen ကိုထပ်မံခေါ်ယူဖို့မရှိတာကြောင့်ကမ္ဘာဖလားကစားကျင်နေတဲ့ Eriksen ရဲ့မျှော်လင့်ချက်တွေဟာပြတ်သုံးလို့နေပါဖြစ်ခဲ့ရပါတယ်။ဒီလိုနဲ့ဇွန်လအတွင်းကစားခဲ့တဲ့ Nation League ပြိုင်ပွဲတွေမှာလည်း Eriksen တယောက်ဒိမတ်နဲ့အတူဆင်နွှဲခွင့်ရရှိခဲ့ပါသေးတယ်။ဇူလိုင်လမှာတော့ Eriksen ဟာ Manchester United ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရောက်ရှိလာခဲ့ပါတယ်။Eriksen အနေနဲ့ကမ္ဘာဖလားမှာပါဝင်ခြင်းနဲ့ဆိုရင်နိုဝင်ဘာလမတိုင်ခင်ကလပ်အသင်းတစ်ခုခုမှာကစားခွင့်ရဖို့အရေးကြီးတယ်ဆိုတာကောင်းကောင်းသဘောပေါက်ခဲ့ပါတယ်။ဒါကြောင့်အသင်းဟောင်း Tottenham Hotspur, Brentford နဲ့ Manchester United တို့သုံးသင်းတွေကအေဂျင့်နီးပြဟောင်းတန်ဟတ်ရှိနေတဲ့ United ကိုရွေးချယ်ခဲ့တာဖြစ်ပါတယ်။ Eriksen ဟာ United နဲ့စာချုပ်မှာလက်မှတ်ရေးထိုးစဉ်တုန်းက United ဆိုတာအထူးကောင်းမွန်တဲ့အသင်းတစ်သင်းပါ။ဒါနဲ့အသင်းစီကိုပူပေါင်းဖို့လည်းကျွန်တော်မဆောင်နိုင်တော့ပါဘူး။ Old Trafford ကွင်းမှာအချိန်များစွာဘောလုံးကစားရတာကကျွန်တော်အတွက်အထူးကောင်းမွန်တဲ့အခွင့်အရေးတွေဖြစ်ပါတယ်။ဒါပေမဲ့ United ဂျာစီကိုဝစ်ဆင်ပြီး Old Trafford ကွင်းမှာကစားရမှာကပိုပြီးတော့ထူကြပါရစေ။အေဂျင့်မှာတန်ဟက်ရဲ့လုပ်ပုံကိုင်ပုံတွေကိုကျွန်တော်မြင်တွေ့ပြီးပါပြီ။ဒါနဲ့သူ့ရဲ့အာယုံစူးစိုက်မှုဟာအသေးစိတ်ကြမယ်လို့ကျွန်တော်ထင်ပါတယ်။သူကထူးခြားတဲ့နည်းပြတူပါသူနဲ့အတူစကားပြောမိတဲ့အချိန်သူ့ရဲ့အမြင်တွေပေါ်ကျွန်တော်လေ့လာပြီးတဲ့အချိန်မှာသူနဲ့အလုပ်တွဲလုပ်ဖို့တောင်ကျွန်တော်မစောင့်နိုင်တော့ဘူးလို့ပြောဆိုခဲ့ပူပါတယ်။ Eriksen ရဲ့ရွေးချယ်မှုကမှန်ကန်ခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။ Eriksen ဟာနည်းပြတန်ဟက်ရဲ့ Manchester United Revolution မှာအဓိကကစားသမားတစ်ယောက်အဖြစ်အသုံးတော်ခံခဲ့ပါတယ်။သူဟာ United ကွင်းလယ်မှာအရေးပါတဲ့ကစားသမားတစ်ယောက်ဖြစ်သလိုအသင်းရဲ့အလွတ်တေကံဘောတွေကိုကန်ကွင်းရထားတဲ့ကစားသမားတစ်ယောက်အဖြစ်လည်းတာဝန်ပေးခြင်းခံထားရပါတယ်။ Eriksen ဟာ Tottenham Hotspur မှာကလေးက Premier League ရဲ့အကောင်းဆုံးကွင်းလယ်ကစားသမားအဖြစ်မှတ်ကျောက်တင်ခြင်းခံထားရသူဖြစ်ပါတယ်။ဒါပေမဲ့ United ကိုရောက်ရှိလာတဲ့အချိန်မှာတော့နှလုံးဖောက်ပြီးကွင်းထဲလဲကျခဲ့ဘူးတဲ့ကစားသမားတစ်ယောက်မှဟုတ်ရဲ့လားလို့တန်တရားဝင်ရလောက်တဲ့အထိအမြင်မားဆုံးဆွမ်းဆောင်ရည်တွေကိုပြသထားနိုင်ခဲ့တာဖြစ်ပါတယ်။အခုတော့ Eriksen တယောက် United မှာပြသခဲ့တဲ့ခြေစွမ်းတွေကြောင့်သူ့ရဲ့စံနာအတိုင်းကမ္ဘာဖလားဆင်နွှဲခွင့်ရရှိတော့မှာဖြစ်ပါတယ်။ Eriksen တယောက်လာမယ့်2022ကမ္ဘာဖလားမှာဒိမတ်ကိုဘယ်အဆင့်ထိရောက်အောင်ဆွဲခေါ်သွားနိုင်မလဲ။မြန်မာပလက်ဖောင်းပရိသတ်ကြီးကကွန်မန့်မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ်။